ဒီနေ့အတွက် Facebook တခွင့်ကဏ္ဍကတော့ဒီလောက်ပါပဲ။ Family TV ပရိသတ်များအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါရရှင်။